ကိုယ့်ရဲ့အိမ်မှာရှိတဲ့ကိုယ့်ရဲ့ကွန်ပျူတာတွေ laptop တွေလေးနေပြီလားရှင်ကိုယ့်ရဲ့ကွန်ပျူတာတွေကိုယ့်ရဲ့ laptop တွေလေးနေပြီဆိုရင်တော့ link ကိုလာခဲ့လို့ရပြီရှင်အခုဒီဆက်လေးကတော့ဒါ Windows 7 ကွန်ပျူတာလေးပါရှင်ဒီ Windows 7 ကွန်ပျူတာလေးကို SSD ချိန်ပြီးတော့ Windows အသစ်တင်မှာပါရှင်ဒီဆက်လေးကတော့ i5 4 Gen လေးပါရှင်ဒီဆက်လေးက hard disk ဖြစ်နေတယ် hard disk ဖြစ်နေပြီဆိုရင်ဆက်လေးကလေးနေမယ်ဆက်ဖွင့်တဲ့အခါမှာလည်းအကြိုင်ဆောင်ရမယ်ပြီးရင်သူကအဝိုင်းတွေလဲနေမယ်ပေါ့နော်ဒီသူ့ကိုသွားပြီးတော့ SSD လေးချိန်မယ်ချိန်ပြီးတော့ Windows အသစ်တင်မယ်ဆိုရင်တော့ဆက်လေးကပေါ့ပေါ့ပပလေးနဲ့အဆင်ပြေပြေသုံးလို့ရတော့မှာပါရှင်အခုဒီဆက်လေးကိုဆိုရင်ဒါ Windows 11ချိန်ပြီးသွားပါပြီရှင်ဒါ Windows 11ချိန်ပြီးသွားပြီဆိုရင်ဒီဆက်လေးကပေါ့ပါတွက်လက်သွားပြီပေါ့ပါတွက်လက်သွားပြီကိုဆက်ဖွင့်ရင်လည်းအကြိုင်ဆောင်ရတာတွေအဝိုင်းလဲတာတွေမရှိတော့ဘူးပေါ့ပေါ့ပပနဲ့မြန်မြန်ဆန်ဆန်သုံးလို့ရတော့ပြီဒီလိုကိုယ့်ရဲ့ဆက်လေးတွေကလေးနေပြီWindows အသစ်တွေလိုအပ်နေပြီ SSD ချိန်ဖို့လိုအပ်နေပြီဆိုရင်တော့ link ကိုလမ်းခဲ့ပါရှင်